တော့ပရိစ္ဆေသမုပ္ပါဒ်ကိုမကြည့်ခင်ကံအကြောင်းလေးကိုရှင်းဥစွာပြောအောင်အလုံးသိနေကြတဲ့ထဲမှာလူတွေကကံကောင်းအောင်လုပ်ကြမယ်ကံဆိုးတယ်ကံကောင်းတယ်တချို့လည်းကံကောင်းတယ်ဆိုတာအလုပ်ကောင်းရင်ကံကောင်းတာပါပဲနဲ့ပြောတဲ့သူကလည်းရှိမြတ်စွာဘုရားဆိုလိုတဲ့ကံကဘာလဲကံအကြောင်းကိုဘယ်လောက်နားလည်ရမလဲဆိုတာစဉ်းစားဖို့လိုတယ်ကိုယ်တဏ္ဍာမှာကံနေဖြစ်နေလို့ဖြစ်မှမသိလို့ရှိရင်တန်တရားထဲမှာထိုကံတွေရဲ့အကျိုးတရားထုတ်လုပ်မှုတွေဟာဆက်လက်ပြီးတော့ရှိနေမှာဖြစ်တယ်ကံဆိုတာဘာလို့ရမယ့်အရာလဲကိလေသာဆိုတာကရောကိုယ်တဏ္ဍာမှာဘယ်လိုအခြေအနေနဲ့ဖြစ်နေတာလဲကိလေသာဆိုတာလောကလူတွေကကိလေသာစိတ်မွေးတယ်လို့ဆိုတဲ့အခါမှာကာမဂုဏ်ကိစ္စတွေလောက်တင်အာယုံပြုပြီးတော့ကိလေသာလို့ပြောနေကြတယ်တော့ကံနဲ့ကိလေသာအကြောင်းကိုကြကြနနနားလည်ဖို့လိုတယ်ပေါ့အဲ့ဒါလို့နားလည်လို့ရှိရင်တော့ဘဝတန်တရားထဲမှာကျင်လဲနေဖို့အတွက်ဒီကံနဲ့ကိလေသာပေါင်းစပ်ပြီးတော့လုပ်နေတာကောင်းတဲ့ကံပဲဖြစ်ဖြစ်မကောင်းတဲ့ကံပဲဖြစ်ဖြစ်ကိလေသာနဲ့တွဲဖက်နေတဲ့ကံတွေဟာဘဝတန်တရားထဲမှာလဲစီမှားချပဲဖြစ်တယ်ပေါ့နော်ဘဝတန်တရားလို့ဆိုတာကောင်းတာလုပ်လို့ဆိုးတာလုပ်လို့ဥပမာပဲတစ်ခုပြောမယ်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုတွေလုပ်ရင်ကံကောင်းလိမ့်မယ်လို့လူတွေကထင်ကြတယ်ဟုတ်တယ်သူတို့ရည်မှန်းတဲ့ကံကဘယ်လိုဟာတော့ဘဝမှာအဆင်ပြေမယ်အလုပ်ကိုင်းတွေကောင်းမယ်ငွေကြေးဒနာတွေပြည့်စုံမယ်မတောင်းမတမကြောင်းမကြစားမယ်ယာရုဂုံသိစီစဉ်ဥစ္စာတွေတိုးတက်မယ်အဲ့ဒါကိုကံကောင်းတယ်လို့ပြောကြတယ်နော်သို့တော့မကောင်းတာဘာလဲလို့ဆိုလို့ရှိရင်မကြခင်အိုးသွားတာတို့မကြခင်နာရတာတို့ယောဂဖြစ်ရတာဒီကနေ့ခေတ်မှာကြည့်ဆေးရုံဆေးကန်းကြီးတွေကကြီးနေတယ်ရော့သွားတယ်လို့မရှိဘူးနော်မစီရတဲ့နေရာဆိုတာတွေဟာအကုန်စေကားနေတယ်လူတိုင်းဟာယောဂကိနေဆိုတာမတမရှားနေအဲ့တော့ကံကောင်းတယ်နဲ့ကြိုးစားနေရင်ကနေပြီးကံဆိုးမိုးမောင်တွေ့နေကြတာပဲဖြစ်တယ်ဘဝတန်တရားထဲမှာကံကောင်းအောင်လုပ်ဖို့အလုံးကိုခဲရင်တယ်နောက်ဆုံးပိတ်အဆုံးသတ်မှာတော့အကောင်းတွေ့ဖို့ရမတမခဲရင်တယ်လူတိုင်းဟာသေဆုံးခြင်းမှာဆုံးတတ်ကြရတယ်ခင်မင်ကြတဲ့ဆွေတွေမျိုးတွေမိသားစုတွေကမျက်ရည်မျက်ခွက်နဲ့တောကနဲ့ပဲနေချရတာဖြစ်တယ်အဲ့တော့ကံကောင်းပါတယ်ဆိုရင်ဆိုတဲ့ပုဂ္ဂိုလ်ရောအဲ့ဒီလိုဟာမျိုးတွေ့ရလားဆိုတွေ့ရတာယာရုကြီးတဲ့ပုဂ္ဂိုလ်ရောအဲ့ဒါမျိုးတွေ့လားတွေ့တာပဲစီစဉ်ဥစ္စာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေလည်းတွေ့တယ်အဲ့တော့တန်တရားထဲမှာကံကောင်းတယ်ဆိုတာဘာပြောတာလဲနော်ကောင်းတဲ့အပိုင်းလေးကိုကြည့်ပြီးတော့ကံကောင်းအောင်လုပ်ကြတယ်အလုပ်ကောင်းရင်ကံကောင်းတယ်လို့သူတွေကပြောနေကြတယ်အေးကိလေသာတွေနဲ့တွဲဖက်နေတဲ့ကံတွေဟာအကောင်းသက်မရှိဘူးအဆိုးဘက်ကိုတွန်းပို့နေတာတွေဒါများတယ်ပေါ့ကံနဲ့ကိလေသာနှစ်ခုပေါင်းဆက်ပြီးတော့ဘဝတန်တရားခရီးကြီးကိုရှောက်လန်းစေတာပဲဖြစ်တယ်ကောင်းပြီကံဆိုတာဟာအလုံးကြားဖို့ရတဲ့အတိုင်းကံဆိုတာကိုကြားဘူးနာဝရှိတဲ့ပုဂ္ဂိုလ်တွေကကံဆိုတာဘာလဲလို့မေးလို့ရှိရင်စေရနာဟံဘိက္ခွေကမ္မဝရမိရသော်ဘုရားကစိတ်ထဲမှာတွန်းအားပေးတဲ့သဘောလေးတွန်းအားပေးတဲ့သဘောကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်တွန်းအားပေးတယ် volition လို့အင်္ဂလိပ်လိုပြန်တယ်ထို့တဲ့ကောင်းတဲ့ဟာ stimulation တို့ motivation တို့တွန်းအားတစ်ခုလို့ဆိုလို့ကောင်းတာဖြစ်ဖြစ်လှုပ်ဖြစ်သွားအောင်မကောင်းတာလည်းလှုပ်ဖြစ်သွားအောင်တွန်းအားပေးတဲ့စွမ်းအားတစ်ခုပဲအလုံးကိုစုစည်းတယ်စေတနာဆိုတာ organization ပဲတဘာဝတရားတွေအလုံးကိုစုစည်းပေးလိုက်တယ်အဲ့ဒီစုပေးလိုက်တဲ့စွမ်းအားတွေနဲ့သူကပေါင်းစပ်သွားတာအဲ့တော့ကံကိုဒီတမန်အဖြစ်ပြောရင်စေရနာဟံဘိက္ခွေကမ္မဝရမိလူတွေဟာဒီတွန်းအားအလိုက်
စိတ်ထဲကကြံစည်ကြတယ်နှုတ်ကပြောဆိုကြတယ်ကိုယ်ဒီလည်းရောက်လုပ်ကြဘာတွေဖြစ်လာတော့ဆိုကမ္မဆိုတဲ့အမှုတွေဖြစ်လာတယ်နော်စိတ်နဲ့ကြံစည်တဲ့အမှုနှုတ်နဲ့ပြောဆိုတဲ့အမှုကိုယ်ဒီလည်းရောက်လုပ်တဲ့အမှုအဲ့ဒီအမှုကိစ္စတွေပေါ်လာအောင်တွန်းအားပေးတဲ့စေတနာကိုကံလို့ခေါ်တယ်လို့ဆိုဒါဖြင့်မြတ်စွာဘုရားရဲ့ဒေသနာတော်မှာစေတနာတစ်မျိုးတည်းကိုသာကံလို့ခေါ်ရလားလို့ဆိုမဟုတ်ဘူးဟောအလုံးဘောရဝသဝင်သူရောစင်နေသိတဲ့အတိုင်းကာယကံဝစီကံမနောကံလို့ရှိတယ်မယ်စေတနာကိုမနောကံလို့ခေါ်တာမဟုတ်ဘူးကာယကံမြောက်သွားအောင်တွန်းအားပေးတဲ့တနည်းအားဖြင့်ရည်ရွယ်ချက်ရှိရှိလုပ်တဲ့ intention ပေါ့နော်တွန်းအားပေးတဲ့သဘောဒီမကောင်းတဲ့အကိုပြောမယ်ဆိုရင်သူများတက်ကိုတတ်တယ်သူများဥစ္စာခိုးတယ်သူတို့ကသားမယားစော်ကားတယ်ပြစ်မှားတယ်ကောင်းတဲ့ဘက်ကပြောရင်သူများတက်ကိုတတ်ခြင်းမှရှောင်ကျင်တယ်အကျဉ်းတရားထားတယ်သူများဥစ္စာမခိုးဘူးတတ်ရှင်းစွာနေထိုင်တယ်ကိုယ်သိက္ခာကိုထိန်းတယ်သူတို့ကသားမယားစိတ်နဲ့တောင်မပြစ်မှားဘူးလို့ပြစ်မှားခြင်းမှရှောင်ကျင်တယ်ဆိုကောင်းတာမကောင်းတာဒီနှစ်ခုရှိလာနော်နှစ်ခုရှိလာအဲ့ဒါတွေကြတော့စေရနာကိုသူများတဲ့တတ်တာဆိုတာလေစေရနာကြောင့်တတ်ဖြစ်သွားတာတွန်းအားဘယ်သူနဲ့တွဲလာတော့ဆိုဒေါသဆိုတဲ့အမုန်းတရားနဲ့တွဲလာတာဖြစ်တယ်ရှင်းပုံရအပြင်သူများဥစ္စာခိုးတာကြတော့လောဘဆိုတဲ့ကိလေသာနဲ့တွဲလာတယ်သူတော်အတမယပြမှားတယ်ဆိုတာကြလဲလောဘဆိုတာနဲ့တွဲလာတယ်တခါတည်းရန်ဒေါသဆိုတာနဲ့လည်းတွဲတယ်လက်စားချေတဲ့သဘောမျိုးလှုပ်တာလည်းရှိတယ်နော်အဲ့ဒါကြောင့်မို့လို့လောဘဒေါသမောဟဆိုတဲ့ကိလေသာတွေနဲ့ပေါင်းစပ်ပြီးတော့စေတနာတွန်းအားကြောင့်ပြစ်မှုတစ်ခုကျွလွန်သွားတာအဲ့ဒါတွေကစေတနာလို့ခေါ်တခါနှုတ်ကပြောတဲ့အခါမှာကောင်းမကောင်းနှစ်ခုရှိတယ်တဲ့မကောင်းတဲ့စေတနာကြတော့လောဘဒေါသမောဟတွေပေါင်းစပ်ထားတဲ့စိတ်စေတနာတွေနဲ့တစ်ဖက်သားကိုတီးတီးကြီးလိန်ပြောတယ်မမှန်မကန်ပြောတယ်တုံးတူမတက်အောင်ခုံချောတယ်ဆဲရည်တယ်အကျိုးမရှိတဲ့စကားတွေနဲ့အကျိုးမဲ့ဖြစ်စေတယ်ဆိုတဲ့ဒီတွန်းအားတွေဒီနှုတ်ကနေထွက်သွားအောင်လိန်လေတဲ့စကားတစ်ခွန်းနှုတ်ကထွက်သွားအောင်တွန်းအားပေးတဲ့စေရနာတုံးနဲ့တူမတက်အောင်ချွန်တွန်းလုပ်တဲ့စေရနာလူတယောက်ကိုဒီရှင်ကျေးတိမ်မွေးစွာမပြောဘဲနဲ့တစ်ဖက်သားဒေါသဖြစ်သွားတော့တဲ့စကားမျိုးဆေးတိုင်းထားတဲ့စကားမျိုးနဲ့ပြောတယ်အကျိုးမဲ့ကောင်းကျိုးချမ်းသာကိုမရစေနိုင်တဲ့လွယ်မာတဲ့အကြောင်းအရာတွေကိုပြောဆိုတယ်အလုသိနေကြတဲ့မုတဝါဒပိတုဏဝါစာဖရုဒဝါစာသမပလပါလို့ဆိုရယ်ဒီစကားတွေနှုတ်ကထွက်လာအောင်တွန်းအားပေးတဲ့စေတနာကိုကံလို့ခေါ်တယ်အကုအဲ့ဒါတွေကရှောင်မှုတွန်းအားပေးတဲ့စေတနာကြတော့ကုသကံလို့ခေါ်ပြန်တယ်ဟုတ်ပြီကာယကံနဲ့ဝစီကံဟာစေတနာကိုကောက်တာမှန်မနောကံကိုကြည့်လိုက်မနောကံကြတော့စေတနာမဟုတ်တော့ဘူးအဘိဇာဆိုတာသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့တဲ့စိတ်ကူးကြံစီမှုအဘိဇာအဘိဆိုတာရှေရှုဇာဆိုတာစိတ်ကူးတာလောဘနဲ့သူပစ္စည်းကိုမှရချင်တယ်ကြံတွေးမှုစိတ်ထဲကကြံလိုက်တာနဲ့ပဲအဲ့ဒါကံမြောက်သွားတယ်နော်သူများပိုင်တဲ့ပစ္စည်းကိုမပစ္စည်းဖြစ်ရင်ကောင်းမှာပဲလို့သူများပစ္စည်းကိုမှလိုချင်တဲ့လောဘနဲ့တွေးလိုက်တာနဲ့တပြိုင်နက်ကံဖြစ်သွားတယ်စေရနာမဟုတ်ဘူးလောဘကိုကံလို့ခေါ်တယ်အဲ့ကြတော့မနောကမှာလောဘကိုကံလို့ခေါ်တယ်တခါဗျာပါဒဆိုတာဒေါသလူတယောက်ကိုယ်နဲ့မတည့်ဘူးကိုယ့်ဘောမှာမကောင်းလုပ်တယ်လို့ယူဆတယ်
သို့မဟုတ်ကိုမကြိုက်တာတွေလှုပ်တဲ့ဆိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်ပျက်စီးသွားရင်ကောင်းမှာပဲဒီကောင်တည်သွားရင်ကောင်းမှာပဲဒီကောင်ဒုက္ခရောက်သွားရင်ကောင်းမှာပဲလို့တွေးလိုက်တာနဲ့တပြိုင်နက်အဲ့ဒီအတွေးပါဝင်တဲ့ဒေါသဟာကံဖြစ်သွားတယ်သူကံဖြစ်သွားတယ်ဆိုရင်ရှင်တဲ့နှလုံးထဲမှာ accumulate ဖြစ်သွားတယ်ကံဖြစ်တယ်ဆိုတဲ့သဘောတရားဟာတပင်ကအသီးသီးလိုက်တဲ့အခါမှာအထဲထဲမှာအပင်ပေါက်နိုင်တဲ့စွမ်းရည်တတိရသွားတဲ့သဘောပဲအစိတ်အကျိုးတစ်ခုထုတ်လုပ်ဖို့ရအတွက်တတိတစ်ခုပါသွားတာကိုဆိုလို့အဲ့ဒီဒေါသဟာတာမန်မိသားစုကိုယ်တငယ်ချင်းပေါင်းတဲ့နဲ့တော့မိဘနဲ့သားသမီးဆိုတာလို့ဘုရားလှုပ်တဲ့အခါမှာမိဘကသားသမီးကိုစိတ်ဆိုးတယ်မိဘကိုသားသမီးကစိတ်ဆိုးတယ်ညီကိုမောင်နှမစကားပြောမတတ်လို့စိတ်ဆိုးကြတယ်သို့တော့ဒီကောင်တည်သွားရင်ပျက်စီးသွားရင်ကောင်းမှာပဲဆိုတော့မပါဘူးရိုးရိုးစိတ်ဆိုးတာကြတော့ဒေါသအခုလိုပျက်စီးသွားဖို့ထီအောင်စဉ်းစားတဲ့ဟာကြတော့ဖြာပါတာလို့ခေါ်တယ်အဲ့ဒါကံဖြစ်သွားတယ်လို့ဆိုလို့ဆိုနောက်တစ်ခါအလုံးကိုမထင်ရှားတဲ့ကံတစ်ခုကပါတော့ဆိုမိစ္ဆာဒိဋ္ဌိအဲ့ဒါတော့အလုံးကိုသိမ့်မွေးတယ်လောကလူတွေကလွယ်လွယ်ပြောကြတယ်တမလွန်လောကကိုမယုံဘူးနောက်ဘဝကိုမယုံဘူးအတိတ်ဘဝကိုလည်းလက်မခံဘူးအမေအဖေဆိုတာသူ့ဘာသူတို့ချင်းချင်းပေါင်းတဲ့ဆက်ဆံကြတာဖြစ်တယ်ဘာမှကျေးဇူးတင်စရာမလိုဘူးလူတွေကတည်သွားပြီးရင်နောက်ဘဝဆိုတာမရှိဘူးနော်နောက်ဘဝဆိုတာမရှိဘူးကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုးတာလုပ်လဲဆိုးကျိုးမဖြစ်ဘူးဆိုတဲ့ဘာလုပ်လို့ကောင်းကျိုးချမ်းသာရနိုင်တာဆိုတာမရှိဘူးတဘဝတစ်ခါပဲသိတယ်ဆိုပြီးအဲ့ဒီအတွေးလေးဝင်လိုက်တာနဲ့အဲ့ဒီမိစ္ဆာဒိဋ္ဌိဆိုတဲ့နတ္ထိကဒိဋ္ဌိဟာကံမြောက်သွားတယ်အဲ့ဒီဒိဋ္ဌိကလည်းပဲကံမဲတာမနောကံလို့ခေါ်တယ်မြတ်စွာဘုရားကအပြစ်တွေထဲမှာမိစ္ဆာဒိဋ္ဌိဟာအပြစ်ကြီးဆုံးလို့ပြောတယ်ကံဤအကျိုးကိုညှင်းပယ်တဲ့ဒိဋ္ဌိကိုနတ္ထိကဒိဋ္ဌိလို့ခေါ်တယ်ဒုစရိုက်ထဲမှာပါတဲ့ဒိဋ္ဌိကအဲ့ဒီဒိဋ္ဌိကိုပြောတာဟိုကမ္မထမ်းဆရာတွေဟောတဲ့တက္ကာယဒိဋ္ဌိနဲ့မဆိုင်ဘူးနော်တက္ကာယဒိဋ္ဌိနဲ့မဆိုင်ဘူးဒီဒိဋ္ဌိကမနောဒုစရိုက်ထဲမှာပါတဲ့ဒိဋ္ဌိသည်ကံရဲ့အကျိုးတရားကိုညှင်းပယ်တယ်ကံရဲ့အကျိုးတရားကိုညှင်းပယ်ခြင်းဟာကံကိုညှင်းပယ်ခြင်းပဲဖြစ်တယ်အဲ့တော့ကံရဲ့အကျိုးကိုညှင်းပယ်လိုက်ခြင်းဖြင့်ကံကိုလည်းညှင်းပယ်တယ်အကြောင်းတရားကိုလည်းညှင်းပယ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်လို့အဲ့ဒီမိစ္ဆာဒိဋ္ဌိဒီအမြင်လေးဟာကိုယ့်ကိုယ်တော့ဖီလိုဆိုဖီလို့ထင်ကောင်းထင်လိုက်လွယ်လွယ်လေးနဲ့ကိုယ့်ရင်ထဲမှာလှူမနေနဲ့ဘာအကျိုးမှမရဘူးကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုတာလုပ်လဲဆိုကျိုးမရဘူးနောက်ဘဝဆိုတာမရှိပါဘူးသေပြီးပြန်ဖြစ်မှာမဟုတ်ပါဘူးဆိုတဲ့ဒီအတွေးအမြင်လေးကိုလက်ခံလိုက်တာနဲ့မိစ္ဆာဒိဋ္ဌိဆိုတဲ့ကံဖြစ်သွားတယ်အဲ့ဒါမနောကံလို့ခေါ်တယ်နော်အဲ့တော့သဘောပေါက်ရမှာကတော့စေတနာဟံဘိက္ခွေကမ္မဝရမိလို့မြတ်စွာဘုရားနိဗ္ဗိထိကသုတ်တံမှာဒီတနည်းရတယ်ပဲဟောတာစေတနာသည်ကံမှန်တယ်အဲ့ဒီတွန်းအားတွေကြောင့်လုံးမိတယ်တွန်းအားတွေကြောင့်ပြောမိတယ်ဆိုတဲ့နေရာတွေမှာစိတ်ကူးချမ်းစီမိတာကြတော့ခုနဒီသဘာဝတရားတွေအဘိဇ္ဇာဆိုတာလောဘဗျာပါဒဆိုတာဒေါသမိစ္ဆာဒိဋ္ဌိဆိုတာဒိဋ္ဌိအဲ့ဒီအကုသိုလ်စေတသိက်အဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေသိလေအဘိဓမ္မာအကုသိုလ်စေတသိက်၃ခုအဲ့ဒါဟာကံပဲနော်ကံမြောက်သွားတယ်ထို့တူရဲ့ဒါမကောင်းတဲ့ကံဘက်ကမကောင်းတဲ့ဘက်ကဆိုတော့ကံဘယ်နှမျိုးရှိတုံးလို့အခုအကျဉ်းပြောမယ်ဆိုရင်အကုသိုလ်ကံဟာစေတနာကိုလည်းအကုသိုလ်ကံလို့ခေါ်တယ်လောဘကိုလည်းအကုသိုလ်ကံလို့ခေါ်တယ်ဒေါသကိုလည်းအကုသိုလ်ကံလို့ခေါ်တယ်ဒိဋ္ဌိကိုလည်းအကုသိုလ်ကံလို့ခေါ်တယ်နော်ဟောဒါမကောင်းတဲ့ကံဘက်ကဒါတွေရကောင်းတဲ့ကံဘက်ကကြည့်လိုက်လို့ရှိရင်တော့ရှောင်ကျဉ်မှုနဲ့သွားတယ်
သူများတဲ့တချင်းမှရှောင်တယ်ရှောင်ဖို့ရအတွက်တွန်းအား motivation stimulation တွန်းအားအဲ့ဒီတွန်းအားနဲ့မဟုတ်တဲ့လူကရှောင်လိုက်တယ်မဟုတ်တဲ့စကားမပြောအောင်ထိမ့်သိမ့်လိုက်တယ်အဲ့ဒါစေတနာကုသိုလ်စေတနာလို့ခေါ်တယ်တခါသူ့ရဲ့တိမ်မွေးတဲ့ကုသိုလ်စေတနာတွေကဘာတွေတော့ဆိုအနာဘိဆာအလောဘဆိုတာ generosity ဒီကိုသာသုံးမယ်ဆိုတဲ့သူများပစ္စည်းကိုလိုချင်တဲ့မတော်လောဘမရှိဘူးနော်ပေးခြင်းကမ်းခြင်းနဲ့စိတ်ပဲရှိတယ်သူများပစ္စည်းမတရားယူဖို့စိတ်ထဲမှာမရှိဘူးအလောဘအနာဘိဆာအပြဘာရမေတ္တာအရောဒဆိုမေတ္တာတရားတွေချမ်းသာကြပါစေလို့မေတ္တာပို့တာကအပြဘာရဆိုတဲ့စေတနာမနောကမယ်အပြဘာရဆိုတဲ့အရောဒစေတသိက်ကိုပြောတာနော်အပြဘာရဆိုတာအရောဒစေတသိက်အမုန်းကင်းစင်တဲ့မေတ္တာတရားမေတ္တာဆိုတာဒီအရောဒကိုပဲပြောတာပဲအဲ့တော့မနောကထဲမှာလူတယောက်ကိုတရားတွေအလုံးချမ်းသာကြပါစေဒီလူအဆင်ပြေပါစေလောကကြီးမှာတယောက်ဒုက္ခပေးနေလို့ရှိရင်နေညမေညတဒုက္ခမေ့เสียဘယ်သူမှဒုက္ခမပေးပါစေနဲ့ပြိဋ္ဌဲမှာပါတယ်လို့တပ္ပိပတ္တရာနိပတ္တန္တုတရားတွေအလုံးဟာအကောင်းနဲ့ကြီးပဲကြုံတွေ့ကြပါစေမကင်စီပပမကမဘသူထံမှအဆိုးတရားတွေမကောင်းကျိုးတွေမရောက်ပါစေနဲ့ဆိုအဲ့ဒါအထောဒမေတ္တာအပြဘာရလို့ခေါ်တယ်အဲ့ဒါလည်းကံဖြစ်သွားတယ်နော်ကံဖြစ်သွားနောက်တစ်ခါတမ္မာဒိဋ္ဌိဆိုတာကြတော့ခုနလိုကိုင်းကြီးကျိုးကိုညင်းပယ်တာမဟုတ်ဘူးမကနဲ့အမြင်တစ်ခုယူစားအေးကောင်းတာလို့ရင်ကောင်းကျိုးရတယ်လူချင်းတန်းချင်းရဲ့အကျိုးကျေးဇူးဆိုတာရှိတယ်အမေဖေဆိုတာကျေးဇူးတင်လိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်အမေဖေကသာခွင့်မပြုဘူးဆိုဘာနဲ့တူတော့ဆိုလူစီလာဖို့ရအမေဖေက immigration ပဲလေသူဗီဇာထုတ်မပေးရင်လာလို့မရဘူးခုခေတ်ဆိုဗီဇာမပေးချင်လို့ကြိုတင်ဟန်တားတာတွေတောင်ရှိတယ်မတော်တဆလက်လွန်လို့ရောက်လာပြန်တော့လေအမိုက်ပုံနဲ့ထည့်ပြစ်တာဣမတ္တလောကတ္တဓာတိတာရောမိဘရဲ့ခြေဆူထဲမှာကျွေးတာစောင့်ရှောက်တာထားလိုက်အောင်အဲ့ဒီခြေဆူကကိုပြန်ကျွေးလို့ရသေးတယ်ပြန်စောင့်ရှောက်လို့ရတယ်ကိုယ့်ကိုလူလောကကိုလာခွင့်ပေးလိုက်တဲ့ခြေဆူကဘယ်လိုဆက်လို့ရပါမလားကိုကနောက်မှလာတာလေအမေဖေကကိုယ့်ကိုလာခွင့်မပြုဘူးဆိုရင်လူလောကရောက်ပါမလားမရောက်နိုင်ဘူးဘိုးကြရွှေကိုဖြစ်မှသာရောက်ကောင်းရောက်အမေဖေက immigration ပဲသူလက်ခံမှဖြစ်တာအဲ့ဒီလက်ခံတဲ့ခြေဆူကိုမြတ်စွာဘုရားကဣမတ္တလောကတ္တဓာတိတာရောဆိုမိဘရဲ့ခြေဆူကို၃ခွန်းနဲ့မြတ်စွာဘုရားဆုံးအောင်ပြောလိုက်တယ်တခုကအပါဒကကိုယ်ဝန်ကလေးကအမေကဆောင်းလျှောက်လာခဲ့တယ်မွေးလာတယ်လည်းဆောင်းလျှောက်တယ်ပောတကမွေးဖွားလာတဲ့နောက်မှာဆောင်းလျှောက်ရုံနဲ့မကဘူးကျွေးမွေးတယ်နှစ်ခုဆောင်းလျှောက်ခြင်းကျွေးမွေးခြင်းနောက်ဆုံးတစ်ခုကတော့ဘာလို့ဣမတ္တလောကတ္တဓာတိတာရောဒီလောကကြီးကိုပြတယ်ဆိုတာဒါဒီခြေဆုကတော့ဆက်လို့မကုန်တဲ့ခြေဆုပဲမိဘခြေဆုကောမဆက်နိုင်ဘူးဆိုတာအဲ့ဒါကိုပြောတာဘာလို့လို့ဆိုရင်ကိုယ်နောက်မှရောက်တာဆိုတော့မိဘကိုကိုယ်လူလောကလာဖို့ဆိုတာဘယ်လိုလုပ်တုံးဆန်းသူကအရင်ရောက်တာလေအေးဒါကြောင့်မို့ဒီမိဘရဲ့ခြေဆုရှိတယ်လို့လက်ခံခြင်းသည်ပဲနေသူကတမ္မာဒိဋ္ဌိဖြစ်သွားတယ်အဲ့ဒါမနောကဖြစ်သွားတယ်တုံလောကဆိုတာရှိတယ်လူတွေဟာတည်သွားပြီးနောက်ဘဝဆိုတာရောက်လာအောင်မယ်ဆိုတဲ့ကံတရားရဲ့အကျိုးလက်ခံတာတွေမှန်သမျှတမ္မာဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကြတော့ပညာလို့ခေါ်တယ်မိစ္ဆာဒိဋ္ဌိကဒိဋ္ဌိစေတသိက်တမ္မာဒိဋ္ဌိကြတော့ပညာ right understanding မှန်ကန်တဲ့နားလည်မှုနော်မှန်ကန်တဲ့နားလည်မှုအဲ့တော့အဲ့ဒီဒီမှာကအလောဘရဲ့
အရောဒဆိုတဲ့မေတ္တာရဲ့အမဒိဋ္ဌိဆိုတဲ့ပညာရဲ့ဒီသုံးခုကကံပဲစေတနာလည်းမဟုတ်ဘူးနော်ကုသိုလ်ကံထဲမှာဒီသုံးခုပါလာအဲ့တော့ကံဆိုတာဟာဒီတရားတွေကိုပြောတာပဲအလုပ်တစ်ခုဖြစ်အောင်တွန်းအားပေးတယ်တွန်းအားပေးလိုက်တာဟာသူက energy တွေစုသွားအောင်သူကစုဆောင်းလိုက်တာဒါမို့အာယုဟနရတ္တလို့ခေါ်တယ်သူတို့ကံတရားတွေကပေါင်းစုပေးလိုက်ခြင်းပဲစုလိုက်တဲ့အခါမှာစွမ်းအားပြေလာဒီကံတရားတွေကစုလိုက်သည့်အတွက်ကြောင့်ဆိုပါစို့တစ်ပင်တစ်ပင်ရဲ့အနှစ်ဟာဘယ်မှာသွားစုသလဲဆိုနောက်ထပ်အပင်တစ်ပင်ကိုဖြစ်စေနိုင်တဲ့စွမ်းရည်တတ္တိဟာဘယ်မှာသွားစုသလဲခဏခေတ်တော့ဂိုင်းကူတာတွေဘာတွေရှိတယ်ပေါ့နော်အဲ့ဒါတွေထားတဘာဝအဖြစ်ဘယ်နေရာမှာသွားစုသလဲလို့ဆိုလို့ရှိရင်မျိုးစေ့မှာသွားစုအသီးမှာသွားစုအသီးမှာသွားစုအဲ့ဒီအသီးတွေကအစိတ်လေးတွေမှာသွားပြီးတော့နောက်ထပ်မှတ်ပြီးမျိုးဖြစ်ဖို့အဲ့ဒါလိုပဲလူရဲ့စိတ်အစဉ်ထဲမှာဒီစေရနာတို့လောဘဒေါသမစ္ဒိဋ္ဌိအလောဘအရောဓတမပညာလို့ဆိုတဲ့ဒီတရားတွေပေါ်မှာအနှစ်တရားစုသွားလို့ဘဝတစ်ခုကျုပ်ပေးမယ်ဆိုလို့ရှင်တရားတွေဟာကျုပ်ပေးနိုင်လာတယ်အဲ့တော့ကံတရားဆိုဒီမှာကောင်းတဲ့ကုသိုလ်ကံရှိတယ်မကောင်းတဲ့အကုသိုလ်ကံရှိတယ်ကုသိုလ်ကံအကုသိုလ်ကံရှိမြတ်စွာဘုရားကဘုန်းကြီးတို့တွေနေ့စဉ်ဘာတွေလုပ်နေကြတော့ကိုယ့်ကိုစဉ်းစားကြည့်လိုက်နေ့စဉ်လုပ်နေတဲ့အလုပ်တွေကိုကြည့်လိုက်မယ်ဆိုရင်ဥဘောပုံညင်စပပင်စယမစ္စောကုရုတေဣထာလူဘဝလူဖြစ်လာတဲ့အခါမှာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်နော်ကောင်းတဲ့လုပ်တွေလည်းလုပ်တယ်မကောင်းတဲ့လုပ်အကောင်းကြီးလည်းမဖြစ်ဘူးမကောင်းတာကြီးလည်းမဖြစ်ဘူးအကောင်းလည်းလုပ်တယ်မကောင်းလည်းလုပ်တယ်အဲ့ဒီကောင်းမကောင်းဆိုတဲ့အရာတွေဟာကိုလုံးလိုက်တဲ့အရာတွေဟာခုနရှေ့ကတွန်းအားတွေကိုရွယ်ပြီးတော့ကံလို့ခေါ်လိုက်တယ်အဲ့ဒီကံဒီတင်ညိတတ္တတကံဟောတိတင်္စအာရယခစ္စတိကိုယ့်ရဲ့ထဲမှာဖြစ်သည့်အတွက်ကြောင့်ကိုယ်သာလင်ကိုယ်နဲ့သာသက်ဆိုင်သွားတယ်ကိုယ်ထဲမှာသာဖြစ်လို့ကိုယ်ပဲသက်ဆိုင်သူများနဲ့မဆိုင်ဘူးသူများနဲ့မဆိုင်ုံနဲ့မကဘူးဒီဘဝလှုပ်ထားတဲ့အရာတွေဟာခန္ဓာရှိနေသမျှကလပ်ပလုံးဒီကံတရားတွေကကိုယ်နဲ့အတူပါနေမှာပဲဖြစ်တယ်မကောင်းတဲ့ကံဆိုလို့ရှိရင်ဒုက္ခပေးဖို့ကောင်းတဲ့ကံကအကူအညီပေးဖို့ဆိုပြီးတော့လူတွေမှာကောင်းတဲ့ကံမကောင်းတဲ့ကံဒီနှစ်ခုနဲ့သွားနေမှာပဲဒါထုံးစံမကောင်းတဲ့ကံကဒုက္ခပေးတယ်ကောင်းတဲ့ကုသိုလ်ကံတွေကျတော့ချမ်းသာဒုက္ခပေးတယ်အဲ့တော့လောကလူတွေကကံဆိုတာအလုတ်ပါအလုတ်ကောင်းရင်ကံကောင်းပါတယ်နဲ့လွယ်လွယ်ပြောကြတယ်နော်လွယ်လွယ်ပြောကြတယ်သူတို့ပြောတဲ့ရည်ရွယ်ချက်ကတော့ခုနကတမန်ကြီးပွားတိုးတက်တဲ့အလုပ်တွေကိုပြောတာဖြစ်ကောင်းဖြစ်လိမ့်မယ်နော်တကယ်ကတော့လောကမှာဒီလူတွေမှာနေ့စဉ်နဲ့အမျှကံတရားတွေကဖြစ်နေတာပဲကိုသိသည်ဖြစ်စေမသိသည်ဖြစ်စေလူရင်တဲ့နှလုံးထဲမှာဖြစ်နေတဲ့အရာဟာကိုယ့်ရင်ထဲမှာကိန်းသွားပြီသူကရောက်ရှိနေ accumulation ဆိုစုမိဆောင်းမိဖြစ်သွားစုမိဆောင်းမိဖြစ်သွားအဲ့ဒါတွေကတင်ညိတတတကံဟောတိကောင်းမကောင်းတွေဟာကိုယ်ပိုင်ဥစ္စာကိုယ်နဲ့သာသက်ဆိုင်တော့တယ်တဗ္ဗေတတ္တကမ္မတကဆိုတာအဲ့ဒါပြောတာကံသာလင်ကိုယ်ပိုင်ဥစ္စာကိုလှုပ်တာကိုယ်နဲ့သာသက်ဆိုင် responsibility ကိုဆိုလိုတယ်နော်ကိုယ့်ရင်ထဲမှာဖြစ်တာကိုယ်နဲ့မဆိုင်လို့ဘယ်သူနဲ့သွားဆိုင်မှာတော့နော်ကိုယ့်ရင်ထဲမှာဖြစ်တာကိုယ်ခန္ဓာကိုယ်မှာဖြစ်တဲ့ယောဂကိုယ်ပဲခံရမှာနော်ကိုယ်ပဲခံအဲ့ဒါလိုပဲဒီကိုယ်စားလိုက်တဲ့အစာရဲ့အကောင်အဆိုးဟာလည်းပဲကိုယ်ပဲခံရတာအဲ့ဒါလိုပဲကိုယ်ရင်ထဲမှာဖြစ်လိုက်တဲ့ကောင်းဆိုးကံဟာကိုယ်နဲ့သာသက်ဆိုင်တယ်အဲ့ဒါကိုကမ္မတက္ကတာကံသာလင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ပြောတာအဲ့ဒါကိုပြောတာ responsible ဖြစ်တာပြောဟုတ်ပြီ responsible ဖြစ်သွားရင်ဒီဘဝတင်လားလို့ဆိုမဟုတ်တင်္စအာရယခစ္စတိဒါကြီးကပါသွားမှာပဲဘယ်လိုလုပ်ပါလာတော့
ကံတရားတွေကဘယ်မှာကိန်းနေတာလဲနှလုံးထဲမှာကိန်းသလားနှလုံးထဲမှာကိန်းရင်နှလုံးခုန်ရက်သွားလို့ရှိရင်နှလုံးဆိုတာသိသွားရင်မီးရှို့တဲ့ထဲပါသွားမှာနောက်မှဘယ်လိုလုပ်လိုက်အဲ့လိုမဟုတ်ရင်အုံနောက်ထဲအုံနောက်ဆိုတာလဲဂျမ်းဖြစ်သွားတာရှိသေးတယ်ဟောအဆိုင်မှာဖြစ်ရင်ဒီဘဝနဲ့မေ့သွားပြီအဲ့တော့ကံတရားပဲသွားနေမှာအုံနောက်မကောင်းတော့ဘူးသိလို့ရှိရင်လည်းမီးရှို့ပြလိုက်တယ်ဒီအုံနောက်ကပါစရာအကြောင်းမရှိပြန်အဲ့တော့ကံဟာဘယ်မှာတည်ရှိဘယ်မှာremain ဖြစ်နေတယ်လဲဘယ်မှာတည်ရှိတယ်လဲလို့ပြောမှာစိတ်အစဉ်မှာရှိတယ်စိတ်အစဉ်ဆိုတာဘယ်တော့မှပြတ်တော့မသွားဘူးစိတ်အစဉ်ဟာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဆက်နေတယ် mental process ဆိုတာတန်တရားဝကတန်တရားဘဝမှာစတဲ့အချိန်ကစပြီးနိဗ္ဗာန်ရသည့်အထိအောင် mental process ကပြတ်သွားတာနှစ်နေရာပဲရှိတယ်ဒါတောင်ခိတ္တပြတ်တာဘယ်နေရာတော့ဆိုလို့ရှိရင်ဇန်စွမ်းအားနဲ့တမာရီစွမ်းအားနဲ့စိတ်ကိုယုံမုန်းပြီးတော့တရားအထုတ်လို့အောင်မြင်သွားလို့ရှိရင်အတ္တညတဘုံဆိုတဲ့စိတ်မဲ့တဲ့ဘဝမျိုးရောက်သွားတာခဘာ900ဒါလည်းပဲ pause လုပ်တယ်လို့ပဲပြောရမယ်ခိတ္တ pause လုပ်လိုက်တာ stop လုပ်တာမဟုတ်ဘူး pause လုပ်လိုက်တာနော်ချိန်တိုင်းပြန်ပေါ်လာမှသူကအပြည့်သက်မဟုတ်ဘူးနောက်တစ်ခါនិရောဓသမဘာဆိုတာကြားဦးရလိမ့်မယ်និရောဓသမဘာဝင်စားလို့ရှိရင်စိတ်စေတသိက်စေတစာရုပ်အလုံးချုပ်သွားတယ်တမာရီဆောင်အားနဲ့ဒါလည်း pause လုပ်လိုက်တာပဲခိတ္တခဏအကြောင်းတရားတွေကိုဖယ်ရှားပြလိုက်သည့်အတွက်ကြောင့်စိတ်ဆိုတာလည်းသူ့ဟာသူဖြစ်တာမဟုတ်ဘူးအကြောင်းတရားကိုမှီဖြစ်တယ်အဲ့ဒီအကြောင်းတရားတွေကိုခိတ္တ pause လုပ်လိုက်လို့ရှိရင်စိတ်ဟာလည်းရပ်သွားတယ်အဲ့ဒီနှစ်နေရာလွဲရင် mental process ကပြောင်းမသွားဒါဖြင့်ခုနလို pause လုပ်လိုက်လို့ရှိရင်ကံတရားတွေရောပျောက်ကွယ်သွားလားဆိုမကွယ်ဘူးရှေ့နဲ့နောက်နဲ့ဟာအနန္တရပစ္စယောပဲသူကនិရောဓသမဘာဝင်စားလို့9ရက်ကြာတဲ့ဆုံးတော့အနန္တရပစ္စယောပဲသူကဒီကြားထဲမှာတခြားဟာမခြားခြင်းသည်ပင်နဲ့သူ့ရဲ့ process ရှိနေတယ်ဆိုတာကိုပြတယ်နော်ရလိုက်တဲ့အဆုံးနဲ့နောက်ထပ်ပြန်စားခြင်းအစတို့ခြားမှာအကြာအကွယ်မရှိဘူးအဲ့ဒါကိုပဋ္ဌာန်းပစ္စည်းထဲမှာအနန္တရပစ္စယောလို့ပြောတာနော်တခါအတ္တညတဘုံရောက်သွားပြန်တော့လည်းပဲထို့တူပဲအနန္တရပစ္စယောပဲစိတ်အစဉ်ညာသုတိစိတ်နဲ့ပရိသေရိစိတ်ပရိသေရိစိတ်ဟိုကရုပ်စဉ်သူတမာရီစွာအကုန်လို့တင်ညာစတင်ဖြစ်ပေါ်လိုက်တဲ့အချိန်လေးမှာပြန်လီနိုးထလာပြန်တယ်ခိတ္တ pause လုပ်တယ်အဲ့တော့ mental process ရဲ့စိတ်ဖြစ်စဉ်ကြီးဟာတန်တရားထဲမှာရပ်ဆိုင်သွားတယ်လို့မရှိဘူးအပြည့်ပိုင်ရပ်သွားတယ်လို့မရှိဘူးဒါကြောင့်မို့စိတ်တတန္တတိလို့ခေါ်တဲ့စိတ်ဖြစ်စဉ်ထဲမှာကံတရားဟာတတ္တိအနေနဲ့ရှိနေတယ်လို့သူပြောတာနော်တတ္တိအနေနဲ့အဲ့တော့အုံနောက်မှာကိန်းတာလည်းမဟုတ်ဘူးနှလုံးသားမှာကိန်းတာလည်းမဟုတ်ဘူးခန္ဓာကိုယ်တဏှာမှာကိန်းနေတာလည်းမဟုတ်ဘူးစိတ်အစဉ်မှာရှိတယ်လို့ဒီလိုပဲမှတ်သားမှာဖြစ်တယ်ဟုတ်ပြီကောင်းလဲကောင်းတာလုပ်လဲကံဖြစ်တယ်မကောင်းတာလုပ်လဲကံဖြစ်တယ်အဲ့ဒီကံတွေဟာလုံးသမျှကိုယ်နဲ့သာသက်ဆိုင်တယ်ဒီကိုယ်နဲ့သက်ဆိုင်တဲ့ကံတရားတွေဟာဖြစ်လျက်ဘဝမှာကိုယ်နဲ့အတူပါနေတယ်ပါတယ်ဆိုတာဟာဒီပုံရိပ်တရဏီနဲ့ပါနေတာမဟုတ်ဘူးစွန့်ရည်တတ္တိအနေနဲ့ပါနေတာသူကစွန့်ရည်တတ္တိအနေနဲ့ပါအကြောင်းအကျိုးညီညွတ်လို့ရှိရင်အကျိုးပေးမှသိချတယ်ပေါ့သူတို့ဆိုလို့တယ်ပေါ့အဲ့တော့မြတ်စွာဘုရားကအေးကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်ကြတယ်လူလောကလူတွေဟာကောင်းဆိုးနှမျိုးလုပ်ကြလို့ဒါတွေဟာကိုယ်တည်းသာသက်ဆိုင်တယ်ဆို